UM မော်တာမှာ range 400 km Tri Motor မှာ range 380 km အထိရတယ်လို့ဆိုထားတဲ့ MG Marvel မြန်မာနိုင်ငံမှာ Tri Motor ပထမဆုံးပါဝင်လာတဲ့ EV MG Marvel ဟုတ်ဟာအဲ့ရောက်ပြီမောင်းလဲမောင်းကြီးလဲကိုခြေောက်လေးတင်လိုက်တာလက်ကနဲလက်ကနဲဖြစ်ကီလို100 လောက်ကိုဘလို့တက်သွားမှမသိကျွန်တော်ဒီကားမှာတစ်ချက်တစ်ခုတွေ့တာရှိတယ်အားလုံးမင်္ဂလာပါကျွန်တော်အခုမောင်းပြပေးရောမယ့်ကားလေးကတော့မော်တာ212ကီလိုဝက်ရှိပြီးတော့ torque က665နျူတန်မီတာရှိတဲ့ Marvel ဟာပဲဖြစ်ပါတယ်အဲ့တော့ Marvel အားကိုကျွန်တော်စမ်းပြီးမောင်းကြည့်မယ်အဲ့တော့သူ့ရဲ့ torque လေးကနေကျွန်တော်စပြီးပြောပြအောင်သူ့ရဲ့ torque ကဒီ design လေး torque design ကတော့မိုက်တော့မိုက်ဒီလိုလေးရှိတယ် okay အဲ့တော့ကျွန်တော်စမ်းမောင်းမယ်စမ်းမောင်းမယ်ဆိုရင်ဒီမှာပြောပြစကားရှိသွားပြီဒီမှာเนาะလက်ကရပေါပြောဖြစ်တယ်အထက်ကနေမှထွက်လာတာเนาะဒီလိုလေးထွက်လာတာပိတ်လိုက်ရင်ဒီလိုဖြစ်သွားမယ်စမ်းမောင်းကြည့်အောင်ကျွန်တော်အရန်ကိုမောင်းကြည့်နေတဲ့မာဘယ်အားကိုအခုတော့တကယ်စမ်းမောင်းကြည့်ရပြီပေါ့စမ်းမောင်းကြည့်တဲ့အချိန်မှာလေကျွန်တော်ဆက်ဆက်ကျင်းပါလေမရိုက်နိုင်အရင်မောင်းကြည့်ရတာပြီလားကားလမ်းပေါ်မှာပစ်ကပ်ကဘယ်လိုနေလဲမော်တာ3လုံးပေါင်းကိုကီလိုဝက်က112ကီလိုဝက်ရှိတာဖြစ်တဲ့အတွက်ပို့ဘာတွက်လက်တာကြီးကတော့ပြောရမလို့ကျွန်တော်ကစိုးရိမ်တာဩလောက်ကားဆိုင်ကြီးမော်တာ212ဆိုတော့နည်းနည်းများဝက်မလားပေါ့နော်လေးများလေးမလားဆိုတော့အတွေးရှိခဲ့တယ်အာမောင်းလဲမောင်းကြည့်လိုက်ရောခြေောက်လေးတင်လိုက်တာလက်ကနဲလက်ကနဲဖြစ် performance ကိုတကယ်ကြိုက်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီကားကတော့တကယ်ကိုရွေးရမယ်ကားလို့ပြောရမှာပဲအဲ့တော့နောက်ထပ်တစ်ချက်ပြောရမှာဆိုလို့ရှိရင်ဒီ interior ပေါ့နော် interior ကားရင်းရောက်လိုက်တာ ਨੇ လုံးဝ luxury စံတယ်ဆိုတဲ့ vibe ကိုရလုံးဝသုံးထားတဲ့ leather တွေပါလုံးဝ alcantara တွေပါသုံးထားတာကြာသီးတာတော်တော်ကြီးကိုမိုက်တယ်ဒီ leather တွေကကြီးလိုက်တာ ਨੇ ဒီ ਆਈ ကလုံးဝ luxury ဖြစ်တယ်ဆိုတာကိုခံစားလို့ရနောက်ထပ်တစ်ချက် aircon aircon မှာဆိုလို့ရှိရင်အကြိုက်ဆုံးကဘာလဲဆိုတော့ aircon ဒီမှာ delay တွေပါကျော်လက်နဲ့သွားကင်လို့မရတော့ကင်စရာလည်းမလို delay လည်းမပါတော့အဲ့ဒါကြီးအကုန်လုံးဘယ်မှာကလိလို့ရဆိုတော့ဒီအလယ်က infotainment screen ကြီးထဲမှာကလိလို့ရ infotainment screen ထဲမှာ aircon ကိုအကုန်ကလိလို့ရတယ် dual aircon ဖြစ်တယ်ဒီဘက်က temperature တစ်မျိုးကိုဘက်က temperature တစ်မျိုးနှစ်မျိုးကြိုက်တာသုံးလို့ရတယ်ပြီးလို့ရှိရင်အဲ့မှာကြိုက်တာတစ်ခုရှိအဲ့ဒါဘာလဲဆိုတော့ညနာကိုလေတက်တက်လာကြလာဒီမှာကလုတ်လေးနှိမ့်လိုက်ဦးမယ်ဒီမှာအာနှိမ့်လိုက်လို့ရှိရင်အဲ့ဒါဆိုရင်လေကဒီလိုအလယ်ကိုစုသွားပြီအာမဟုတ်ဘူး။အာမျက်နှာကြီးလေတက်တက်ဆိုလို့ရှိရင်အေးတယ်မျက်နှာကြီးကအာအန်တန်တန်ကြီးဖြစ်တယ်။ဘာညာဆိုရင်နောက်ထပ်ကလုတ်ရှိတယ်။အဲ့ဒါကြောင့်ဒီမျက်နှာဘေးကိုဝိုက်သွားလေရ။အဲ့ဒါလေးပြောင်းလို့ရတယ်။ပြီးရင် air con swing ကတော့ဒါထားပါတော့ဗောနော်။ air con swing ကတော့တော်တော်များကားတွေမှာပါတတ်တယ်ဗော။ပြီးတော့အဲ့ဒါတွေအကုန်လုံးကိုလည်းဒီဘက် driver seat ကို passenger seat ကို split ခွဲပေးထားတယ်။ကိုယ့်ကိုကြိုက်တဲ့ဟာကြိုက်တယ်လို့လို့တယောက်တယောက်လာပြီးစိုးဖို့လို့မရအောင်နော်။အာသိရမလား။ဟာအေးတယ်ရှော့ပေးအောင်နေပါလေ။လာပြောစရာမလို့ temperature လည်းကိုယ့်ဘက်နဲ့ကိုယ်အကြိုက်ပဲ။ကြိုက်တဲ့ပုံစံကလေးလိုရအဲ့ဒါလေးကတော်တော်လေးအားသာတယ်။ Okay နောက်ထပ်တစ်ချက်ကိုပြောရမယ်ဆိုလို့ရှိရင်ဒီ Kia Rantan ပေါ့ Kia အတန်လို့လည်းပြောလို့ Kia အတုံးလို့ပဲပြောပါဦးနော် Kia အတုံးကကျွန်တော်တို့ဒီ MG4 နဲ့ဆိုရင်ခက်ဆင်ဆင်ပဲ MG4 ကတော့ဒီလိုအလဲမှာဒီလိုသွားလက်ရသွားကြတော့ဒီ infotainment screen ရဲ့အောက်မှာထားပေးထားတယ်ပေါ့နော်အဲ့ဒါလေးကအဲဘာလို့မိုက်တော့မိုက်ရောဘာလဲကြည့်ရမလို့ဒီအလုံးလေးကိုကင်ပြီးတော့လှည့်လိုက်ရုံပဲပေါ့နော်အဲ့တစ်ချက်လေးသဘောကျဖို့ကောင်းတယ်သူက driving mode တွေပြောမယ်ဆိုလို့ရှိရင်သူက Sport Plus ကနေစပါနော် Sport တောင်မဟုတ်နော် Sport Plusနော်ပြီးလို့ရှိရင်နောက်ထပ်တစ်ခုက sport ပါတယ်ပြီးရင် normal mode ပါတယ် eco mode ပါတယ် winter mode ပါတယ် okay သုံးပါပြီအဲ့တော့ winter ရယ် eco ရယ် normal ရယ် sport ရယ် sport plus ရယ်ဆိုတော့ total drive mode က5ခုပါတယ်အဲ့ drive mode 5ခုကိုကျွန်တော်ပြီးရင်တစ်ခုပြီးတစ်ခုကျွန်တော်စမ်းပြီးမောင်းပြမယ်အဲ့မှာကျွန်တော်တစ်ခုပြောပြရမှာပေါ့နော် KERS ဆိုတော့ဟိုပါပေါ့ regenerated braking system ပေါ့နော်ဟိုတခြားကားတွေမှာတော့ KERS လို့ပါတယ်တချို့ကားတွေမှာ regen လို့ပါတယ်ဒီ Marvel R မှာကျတော့ button တစ်ခုသီးသန့်အပူပါလာအဲ့ဒါဟိုမှာ regen ဆိုပြီးခလုတ်လေးတစ်ခုပါတယ်အဲ့တော့ကိုမောင်းကျင်တဲ့ပုံစံကိုကိုယ့်ကိုစိတ်ကြိုက်ရွေးလို့ရတယ် Sport Plus မှာမောင်းတာဖြစ်ပြီးတော့ regen ကိုနံပါတ်3နဲ့ထားကျင်လဲရ regen ကိုနံပါတ်3နဲ့ထားရင်ကားကိုဒီလို EV ကားကြီးစီးရဲ့ခါမှာဒီလိုနောက်ပြန်ဆွဲတယ်ဆိုတဲ့ feeling မျိုးရတဲ့မှုပါသိလားအဲ့ဒါကတော့ regenerated braking system သူကအဲ့လိုမျိုးပြန်ဆွဲခြင်းအပြင်ကားကိုသူက recharge ပြန်လုပ်ပေးတယ်เนาะဟိုမှာကျွန်တော်တောင်းနေပါရင်ဆင်းလို့ရှင်အဲ့ဒါအရန်တည်တာအရင်တော့ကျွန်တော်ဗီဒီယိုတွေမှာဆိုတွေ့မှာတောင်းနေပါရင်ဆင်းတယ်ဆိုရင်ဒါပြန်ပြီးတော့အားဝင်တယ်လို့ပါတော့ဗောနော်အဲ့စနစ်တချို့ကြောက်လဲအဲ့စနစ်ကိုတိတ်သဘောမကျဘူးဘာလို့ဆိုတော့ဟာခေါင်းမူးတယ်လို့ပါဘာအဲ့ခါကျရင်ဒီမှာအဲ့ region ခလုတ်ကိုအတိုးအလျှော့လုပ်လိုက် region ကို1မဲထားလိုက်လို့ရှင်အဲ့ဒါ easy ပဲဒါမှနောက်ပြန်ဆွဲရဆိုတဲ့ feeling ကမရတော့ဘူးအဲ့တော့ဒီကားမှာအဲ့ဒါအားသာချက်ရှိတယ် okay အဲ့ဒါဆိုရင်အခုကျွန်တော်စပြီးတော့4 plus mode ကိုကျွန်တော်စမ်းပြီးမောင်းကြည့်မယ်တော့ဘာလို့လဲဆိုတော့သူ့ရဲ့ acceleration က0 to 100ကို 4.9 second နဲ့ရောက်မရောက်ကျွန်တော်စမ်းကြည့်မယ်စာထဲမှာတော့ 4.9 second နဲ့ရောက်တယ်လို့ရေးထားတယ်အခုကားလည်းရှင်းတယ် okay ready တိုင်ပြီ3 2 1 go oh ဟာအဲ့ရောက်ပြီ
စကတ်မှန်ပြီပဲလူမပါတော့ကြတော့အဲ့ဒါလေးတော့တိတ်မှန်းလို့မရဘူးလားကျွန်တော်ဒီမှာလက်မှာလက်နှစ်ဖက်ကိုလည်းကျွန်တော်လုံးဝမလွတ်ရဲဘူးအဲ့ဒါကုလားကောက်နေသွားလိုက်တာချက်ချင်းအဲ့100ကျော်ွားနော်ဟူးဆိုပြီးချက်ချင်း100ကျော်ွားနော်အဲ့မှာတော့တစ်ချက်လေးကျွန်တော်ကီလို50ကနေ60ဒီလိုပြောင်းတဲ့အချိန်လေးမှာနောက်ထပ်ဟိုကျွန်တော်ကားတွေမှာဆိုရင်ကျွန်တော်စီကားတွေမှာဆိုတာပူပွင့်သွားသလိုမျိုးပေါ့နော်ပြီးနောက်ထပ်တစ်ချက်ဘုံးဆိုပြီးအဲ့လိုတက်သွားတဲ့ feeling မျိုးလေးတစ်ခုထပ်ရတယ်ကျောစိတ်တွေတော့နောက်တဲ့မော်တာတစ်လုံးထပ်ပြီးတော့လဲွားတာနဲ့တူတယ်ပေါ့နော်တူတယ်လို့ပြောတာကျွန်တော်လည်းတိကျတော့မသိဘူး technical တွေကကျွန်တော်တိကျတော့မသိဘူးဒါပေမဲ့ခံစားရတာတော့အဲ့ feeling ခံစားရတယ်ရိုးရိုးပုံမှန်လက်ခနဲ့တက်သွားတယ်လက်ခနဲ့တက်သွားရာနေပြီးတော့တခါကီလို60 80လောက်မှာတခါထပ်ပြီးတော့နောက်ထပ်တစ်ဆင့်ထပ်တက်သွားတာအဲ့ဒါလေးကတော်တော်လေးမိုက်တယ်အဲ့တော့ sport ကိုထပ်ဆန်းတော့အခုတခါဒီ point အထွက်လေးမှာ sport mode လေးကိုတခါထပ်ပြီးဆန်းကြည့်တယ် okay sport mode change ပြီးသွားပြီနေပြီ slow down เนี่ยပြောနေပြီပြောနေပြီ slow down ဒေါင်းလိုက်ပြီဒေါင်းလိုက်ပြီကီလို100 120လောက်ကိုလေဘလို့တက်သွားမှမသိဘူးဒီ sport mode ဒါပေမဲ့ဒီ sport mode မှာတော့ခုနကျွန်တော်ပြောတဲ့ဂျားထဲမှာတစ်ခုပေါ့เนาะတာဘိုပွင့်သွားသလိုမျိုးပေါက်ဆိုပြီးတော့တက်သွားတဲ့ feeling မျိုးတော့ကျွန်တော်မရအောင် sport plus တော့ရာเนาะ okay အဲ့ဒါဆိုလို့ရှိရင်ပြီးရင်ဒီနားလေးက lunch တော့ဒီနားလေးကိုပဲလှည့်ပတ်ပြီးကျွန်တော်စမ်းကြတာပေါ့ခဏနေကြရင် sport ပြီးပြီဆိုတော့ quality ပြောင်းသုံးကြည့်အဲ sport ပြီးပြီဆိုတော့ normal လေးเนาะ normal လေးစမ်းပြီးသုံးကြည့်ဟွန်းဒါပေမဲ့ normal ကလည်းသွားရှုပ်လို့မရတဲ့နေရာမှာပါတယ် normal move ကပေါ့နော်သူ့ရဲ့ normal move ကတကယ်ကိုသွားရှုပ်လို့မရဘူးနင်းလိုက်ရင်တော့လည်းလစ်ခနဲပဲအရန်ရန်လည်းမနင်းရဲဘူးညာဘာလို့လဲဆိုတော့ရန်ကုန်မြို့ထဲမှာနင်းရတာဆိုတော့တိရတဲ့အတိုင်းပဲတိတ်ပြီးတော့ချိန်မရမကောင်းဘူးဒါတော့မှဒါလမ်းတော်တော်ရှင်းတဲ့နေရာကိုရွေးပြီးတော့အော်လိန်အစစ်စက်ကနေပြီးတော့ပြန်ဆွဲထည့်ပါတယ်ကျွန်တော်เนาะဟိုဘက်မှာကားရှိတယ်ဆိုပြီးတော့လိန်အစစ်စက်ကနေပြီးတော့ပြန်ထည့်တယ်เนาะဒါ MG ကတော့ဒါသူ့ရဲ့ထုံးစံအတိုင်းပဲ MG Pilot ကတော့ဘာမှကိုပြောစရာမလိုဘူးเนาะတော်တော်အလုံးလုံးတယ်လို့ပြောရမှာပေါ့เนาะအဲ့တော့ normal လဲစမ်းပြီးွားပြီအဲ eco လေးစမ်းကြည့်မယ်เนาะဒါဒီတစ်ခေါက်ထွက်ရင် eco လေးစမ်းကြည့်မယ် eco လေးမစမ်းခင်မှာဘာပြောစရာရှိွားဆိုတော့ကျွန်တော်ရဲ့သဘောကျတဲ့အချက်ဆိုရှင်အပေါ်မှာเนาะစမ်းရူလေးပါเนาะဒီစမ်းရူပါဒါကလုံးဝဗျာစိတ်ကိုပော့သွားစေတယ်ဗျာဒီလားလုံးဝဟို driver ကတော့မရဘူးပေါ့เนาะနောက်မှထိုင်စည်းရဲ့လူဆိုလို့ရှင်ဒါလေးကတော်တော်လေးကိုအရသာရှိရ driver ကတော့ဒါကိုခံစားလို့မရနော်အဲ့တော့ eco mode လေးမောင်းကြည့် eco mode လေးပေါ့နော် eco mode ဆိုတော့လေ eco mode ဘလိုလေးများရှိမလဲပေါ့နင်းကြည့်အောင် eco mode လေးရိတ်ခတဲ့ရိတ်ခနဲ့တော့သွားတာပဲဒါမဲ့ဟို feeling မတူတော့ဘူးပေါ့နော်ခုနကတော့ normal ရော sport တို့နဲ့အဲဟုတ်ပြီဟုတ်ပြီဟိုဘက်အဲ signal လေးရိုက်လိုက်မယ်နော် normal ရော sport တို့နဲ့တော့ feeling ကတော့ဘလိုမှမတူဘူးနော်ဒါပေမဲ့ eco ဆိုပြီးတော့လေလုံးမရရှာမရနဲ့သွားနေတာမျိုးမဟုတ်ဘူးနော်နင်းရင်တော့သွားတာပဲဒါပေမဲ့ပိုနင်းရတယ်ဗျာဒီလားခုနကလိုမျိုး normal mode တို့ဘာလို့လိုမျိုးအခြေအနေရောက်ဖို့အတွက်ဆိုရင်တော်တော်လေးကိုပို့ပြီးတော့နင်းရတယ်အဲ့လိုမှပဲသူကဝုန်းဆိုပြီးတော့တက်သွားတယ် okay အဲ့တော့ကျွန်တော်တို့တစ်ခါထပ်ပြီးတော့ဘာလို့လုံးအောင်မလဲဆိုတော့ winter mode ဆိုတာရှိတယ်နော်အဲ winter mode လေးကျွန်တော်စမ်းကြည့်ဟော winter mode ကိုချိန်လိုက်တဲ့အချိန်မှာဟို region က1 auto ပြန်ပြောင်းသွားတယ်နော်အဲ့ဒါလေးသတိထားလိုက်မိတယ်ဟောလက်ခနဲနောက်ကိုပြန်ဆွဲတဲ့ feeling မရတော့ဘူးနော်ခုန ego မှာကြာတော့အပြည့်ဖြစ် ego မှာကြာတော့လုံးဝဒီ regenerated braking system ကြီးကိုသူကအပြည့် on မိထားလိုက်တာဖြစ်တဲ့အတွက်ဒီလိုနောက်ကိုပြန်ဆွဲထားရဲဆိုတော့ feeling ရတယ်ဒီ winter မှာကြတော့သူကလွတ်ပေးလိုက်เนาะ one match ရတော့เนาะအဲအားငယ်လေးပြန်ကိုယ်အဲသူ့ကိုပြေးကြော်လိုက်အဲကြော်ပြီးဆိုတာနဲ့ပြန်လိုက်ကြော်ကြည့်လိုက်ဟာအဲ့လို winter mode ကလည်းလစ်ခနေပဲ performance ကြီးကတော့သွားရှုပ်လို့မပြောင်းဘိုင်းပါပေါ့ဗျာမော်တာက try motor ဖြစ်တယ်မော်တာ3လုံးဖြစ်တယ်မော်တာ3လုံးပေါင်းကီလိုဝက်က212ကီလိုဝက်ရှိတယ် torque ကလည်း660ကျော်တယ်မောရတာကြီးကတော့လောကအနစ်ကြီးပဲရတာကြီးဒီ Marvel R ရဲ့ battery capacity ကဘယ်လောက်ရှိလဲဆိုတော့80ကီလိုဝက်အဝါရှိတယ်အဲမီတာ unit နဲ့ပြောမယ်ဆိုရင်80 unit ပေါ့ဗျာအိမ်မှာအားသွင်းမယ်ဆို0 to 100ကို total ဘယ်လောက်သွင်းရမလဲဆိုတော့ unit 80သွင်းရမယ်ခြံစင်ချင်းမှာအားသွင်းလဲတူတူပဲအဲ့တော့ဒီကားက charging station မှာအားသွင်းမယ်ဆိုရင်ဘယ်လောက်ကြာနိုင်လဲဆိုတော့အရင်ကတော့ကြာမှာမဟုတ်ကျွန်တော်စိတ်တင်တော့ဟို 30-80% ဆိုလို့ရှိရင်နိုင်ဝက် 35 မိနစ်မိုင်းကုန်ဒီလောက်ပဲဒီလောက်ပဲကြာမယ်လို့ကျွန်တော်အနေနဲ့ယူဆရတယ်နောက်ထပ်တစ်ချက်ကဘာပြောစရာရှိလဲဆိုတော့ cruise control ကိုနောက်ထပ် cloud တစ်ခုတီးသတ်အနေနဲ့ပါတာကိုသဘောကျအဲ့ဒါလေးကအားသာတယ်လို့ကျွန်တော်အနေနဲ့ညင်တယ်နောက်ထပ်တစ်ချက်ထပ်ပြောမယ်ဆိုရင်ဒီ CRM မှာကတော့ဒါထုံးစံအတိုင်းပဲကျွန်တော်ပြောနေကြလို့ပဲ model မြင့်ကားစီးမှာပါမယ်ဟာဒီအကုန်လုံးပါတယ်เนาะကလုတ်ပေါင်း 16,000 အကုန်ပါတယ်ဗော်လုံးနေတိုးမှာလားရှော့မှာလားဒီအရှိရ digital cluster ကိုဘာတွေရွှေ့မှာလဲဒါတွေအကုန်လုံးဒီ CRM ကနေပြီးတော့အကုန်လုံးကစားလို့ရတယ်โอเคကျွန်တော်ကသာဒီကားမောင်းရင်းနဲ့သင်းနှားထောင်တာသိပြီးတော့အာယုံမရတာဖြစ်တဲ့တော့ကျွန်တော်သိပြီး serious မဖြစ်တာဗောနော်တချို့ကြတော့အဲ့ကိစ္စကိုတော်တော်လေး serious ဖြစ်တာဟာကားထဲမှာ audio system ဘလို့ရှိလဲเนาะပတ်ချာလဲဘိုးစီကြီးရယ်
ဘိုက်တယ်လုံးဝဗျာမောင်းရတဲ့ feeling performance ကလည်းလုံးဝရှေ့ကြီးเนาะ voice ကထွက်လာတဲ့အတန်ကြီးကလည်းလုံးဝနားရုံချိုးပြီးတော့စိတ်မိဝင်လာเนาะတော်တော်လေးရတာရှင်နောက်ထပ်တစ်ချက်ထပ်ပြောရမယ်ဆိုရင်စီမမ်မိုရီပါပါမော်ဒယ်စီတွေမဟုတ်ဘူးစီမမ်မိုရီပါပါဆိုတော့တတော်တတာဖြစ်တာပေါ့ဗျာဥမာထားပါဗျာကျွန်တော်မောင်းလို့ရှိရင်နံပါတ်1ပေါ့သိရမလားအဲကိုမောင်းမောင်းမယ်ဆိုရင်နံပါတ်2ပေါ့เนาะအဲ့လိုမျိုးလေးစီမမ်မိုရီပါတခါလည်းမှတ်လို့ရတယ်အဲ့ဒါလေးအားသာချက်ရှိရင်ဒီအလဲက infotainment screen ကြီးပေါ့နော်ဒါကြီးကဒီ16လက်မသုံးဖို့လက်မ20အဲ့နီးပါးလောက်ရှိတယ်အဲ့တော့တကူးဆိုနှိပ်ရတာကြီးအားရစရာအခုဆိုလဲဒီမှာ FN နေပါပြီဖွင့်တာတကူးလမ်းရွေးရမယ်ဆိုလို့ရှိရင်နှိပ်ရတာအရမ်းလွယ်အဲအကြီးပဲပြီးလို့ရှိရင်မှာ aircon အကြောင်းနှိပ်မလားဟာပါညာအကုန်နှိပ်လို့ရတယ်နော်ဟိုလောလောကူကူနှိပ်လို့ရတယ်ဗျ screen ကြီးကအကြီးဖြစ်နေတာနော်အဲ့ဒါလေးကလည်းအားသာရရှိရလို့ပဲပြောပြရစီဒါဒီမှာ UI နေပါတွေကလည်းကျွန်တော်တို့ MG4 နဲ့အတေးမရင်းပေါ့နော်ခက်ဆင်ဆင်လေးတူတယ်ပေါ့ဒါလေးကအဲ့တော့ကျွန်တော်တို့အတွက်ကျတော့သိပ်ပြီးတော့အကြောင်းလည်းသိမရှိဘူးဖြစ်သွားတာပေါ့ဒါလေးက audio အကြောင်းပြောလို့ရှိရင်နောက်ထပ်ပြောစရာတစ်ခုကြံပါအဲ့ဒါဘာလဲဆိုတော့ ambiance light ambiance light ကအရောင်လဲပြောင်းလို့ရသလိုတချင်းနဲ့ light ပြီးတော့သူကအမ်မိတ်တုံတွေပါကစားလို့ရတော့အဲ့ ambiance light လေးကလည်းတော်တော်လေးအားသာတယ်ဒါပေမဲ့အခုလောလောဆယ်ကဒါနေခင်းပဲကြီးဖြစ်နေတော့သိမမြင်ရဘူးပုံမှန်ဆိုရင်မြင်ရညတကယ်၍ရှိုးရူးထဲမှာထည့်တာဆိုကျွန်တော်မြင်ရ ambiance light လေးကအဲဘာညာအရောင်တွေပါကြီးပြောင်းကစားလို့ရတော့အဲ့ဒါလေးလဲဘလိုပဲဖြစ်ပေါ့ဗျာဒီမကားထဲမှာနည်းနည်းဟိုစိတ်ကိုပေါ့ပေါ့ပါဖြစ်စေတာပေါ့ဒါလေးကကဲဒီဗီဒီယိုလေးအနည်းချုပ်ကိုပြောရမယ့်အချိန်ကိုရောက်သွားပြီတကယ် Marvel အပြား performance အပိုင်းလုံးဝဘာမှပြောစရာဘူးမလိုတာတော့ motor 212ကြီးကတော့လုံးဝအနစ်ကြီးတော့ဘလိုမောင်းမောင်းလုံးဝရှယ်ကြီးเนาะ Eagle ဘုံမှာတော့တော်တော်အရသာတွေ့နော်ဒါပေမဲ့ sport mode ကိုတော့မပြီးဘူးပေါ့ဗျာเนาะတော်တော်လေးမောင်းလို့ကောင်းတယ်နောက်တစ်ချက်ကထိုင်ရတဲ့ feeling အရမ်းမိုက်ထိုင်ုံလည်းအကျယ်ကြီးပဲလုံးဝ luxury ဆန်ဆန်ထိုင်လို့ရတယ်မောင်းရတဲ့ feeling ရောထိုင်စီရတဲ့ feeling ရောဘာမှပြောစရာမလိုဘူးအဲမှာသုံးထားတဲ့ interior ပစ္စည်းတွေအကုန်လုံးကလည်းလုံးဝ high end ပစ္စည်းတွေကြီးပဲသုံးထားတာဒီကဆိုလဲ Bose တို့ပါလို့သုံးတာဖြစ်တယ်လုံးဝအားရတယ်နောက်ထပ်သဘောကျတာတစ်ခုကိုပြောရမယ်ဆိုလို့ရှိရင်မောင်းတဲ့အချိန်မှာလုံးဝလက်ထဲမှာစီးစီးပါပါရှိတယ်ကားကကီလို100ကျော်ဝါးတာတော့မှဘလုံးမှမနေသေးဘူးလက်ထဲမှာလုံးဝညင်ပြီးတော့ကြံခဲ့တာတချို့ကားတွေဆိုလို့ရှိရင်ဗျာတကယ်ကီလို100ကျော်ကခိုရရန်ဒီရရန်ဖြစ်တယ်လုံးဝမဖြစ်ဘူးတော့အဲ့ဒါလေးကတော်တော်သဘောကျတယ်နောက်ဆုံးတစ်ချက်ကိုထပ်ပြောရမယ်ဆိုလို့ရှိရင် Aircon ကစွင်းပါယုံနေမကောင်မျက်နှာကိုတဲတဲတိုင်းမှာလာမျက်နှာဘေးနားကိုခွာဝါးမှာလာအဲ့ဒါကြီးအကုန်လုံးမှာအကုန်လုံးရွေးလို့ရတယ်အဲ့ဒါကိုflick ပေါ့နော်ဟိုဂျူအဲအဲကွန်ဖြစ်တာဖြစ်တဲ့အတွက်ဘယ်ရောညာရောကိုယ့်ကိုစိတ်ကြိုက်ရွှေ့လို့ရအဲ့ဒါလေးအရန်သဘောကျအောင်ကောင်းတယ်โอเคကျွန်တော်ဒီကားတွေတော်တော်များများကို test ride တွေလုပ်တယ် review တွေပြောတယ်စသည်ဖြင့်အဲ့လိုပြောပါများလာအချိန်မှာလူတွေကျွန်တော်ကိုပြောတယ်ဟာမင်းရတယ်မင်းမကောင်းတဲ့ကားတစ်စီးမှမရှိဘူးဘာဖြစ်လဲညာဖြစ်လဲကျွန်တော်ကိုပြောပါတော့အဲ့တော့ကျွန်တော်ဒီကားမှာပြစ်ချက်တစ်ခုတွေ့တာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီကားကိုကျွန်တော်မဝယ်နိုင်သေးတဲ့ပြစ်ချက်ပဲရှိတော့တီးသွားပါ